လူတယောက်ပျက်စီးကျင်တန်လာပြီဆိုရင်ဘာတွေဖြစ်လာလဲဆိုတော့ပညာတွေတတိတွေပျောက်လာတယ်အကျင့်သီလပြတ်လာတယ်အကျင့်သီလပြတ်လာရင်ဖုံးကံမှာကျလာတယ်အမှားကိုအမှန်ထင်လာတယ်အမှန်ကိုတော့အမှားထင်လာတယ်ဘယ်သူပြောစကားကိုမှနားမထောင်တော့နားတယ်လည်းမဝင်တော့မကောင်းတဲ့အာဟုသူတွေလှုပ်တာကိုဝှက်ပြောလာတယ်ကိုမူရာတွေကြမ်းတမ်းလာတယ်စကားပြောတွေအရင်ကတည်းကပိုကြမ်းလာမယ်အလွယ်တကူပြောထွက်လာတယ်ပေါ့စကားကြမ်းတယ်မကောင်းတဲ့အတွေးတွေအတွေးစိုးတွေကိုတွေးကြံလာတယ်ကာယကံဝစီကံမနောကံတွေကံသုံးပါးတွေကြမ်းတမ်းလာတယ်ပေါ့သူလုံးသမျှတွေကဒါမှန်တယ်လို့ထင်တတ်လာတယ်အရင်ကလိုမျှတသောအပြောဆိုတွေမရှိတော့ဘူးအဲ့ဒီလိုတွေပြောရတာကိုပြတ်တက်လာတယ်အခုပြောပြတဲ့လက္ခဏာတွေကိုမှရှိနေပြီဆိုရင်ကိုဟာဒီလက္ခဏာတွေကိုတတိနဲ့ပြန်သုံးသပ်ဆင်ခြင်ဖို့မရှိဘူးဆိုရင်မကြခင်မှာကိုဟာကြီးစွာသောပျက်စီးခြင်းတွေနဲ့ကြုံရပါတော့မယ်အချိန်မီပြုပြင်ဖို့တော့လိုနေပြီလို့ကိုယ့်ကိုယ်ကိုပြန်တတိပေးပါလူတွေကကိုယ့်ကိုယ်ကိုအမြဲသုံးသပ်နေရတယ်